ဒါကြီးတို့စကိုင်းနဲ့ရုတ်တံကနေပြီးတော့ဘုံဘုံကိုအခုလိုမျိုးညီမပြည်သူပြည်သားများကိုနှစ်ဦးနှုတ်ခွန်းဆက်စကားနဲ့ဆုတောင်းစကားနဲ့ပြောပြဖို့ရှောက်ထားတဲ့အတွက်ရှိဦးစွာဘုံဘုံပြောချင်တာတော့ဘုံဘုံအနေနဲ့ဒါပထမဆုံးလုပ်ဖို့တဲ့နှစ်ဖြစ်ပါတယ်အထူးလဲဝမ်းသာပါတယ်အထူးလဲကျေးဇူးတင်ပါတယ်အဲဒီတော့ဘုံဘုံပြောချင်တာကနှစ်ဦးနှုတ်ခွန်းဆက်စကားမပြောခင်မှာဘုံဘုံတို့ကနှစ်ဦးဆိုတဲ့အတိုင်းနှစ်ဟောင်းရဲ့တကြံအကြောင်းလေးကိုပြောမှသာလျင်ပို့ပြီးတော့ပြည့်စုံမှာဖြစ်ပါလေတကြံဆိုတာဘုံဘုံတို့ဒီကနေ့အရက်စကားနဲ့တော့တကြံပေါ့နိဘုံဘုံတို့ငငယ်အထီတော့သင်းကြံသင်းကြံဒီလိုပဲသုံးပါတယ်အခုတပြည့်စုံသင်းကြံကတကြံမဲ့ပြောင်းသွားပြီစကလုံးမှာတော့ဘလို့ပဲသုံးသုံးပေါ့နိလောကဟောဟာရကတော့လောကဟောဟာရပဲသို့တော့ဒီတကြံဆိုတာကဘုံဘုံတို့ပါဠိသက်ဟောဟာရလို့ပြောရင်ပို့ပြီးတော့မှန်ပါတယ်ဘာလို့ပါဠိသက်ဟောဟာရလို့ပြောရမလဲဆိုရင်ပါဠိလိုသင်္ကန္တပါဠိသင်္ကန္တဆိုတဲ့ပါဠိကနေသင်္ကန္သင်္ကန်ကနေသင်ကြံစသည်ဖြင့်ဒီလိုမျိုးအစဉ်အဆက်ပြောင်းလဲလာတယ်လို့ရှေးမြမပညာရှင်တွေကမြမစာပညာရှင်တွေကမိတ်ဆိုကြပါတယ်သင်္ကန်တဆိုတဲ့ပါဠိကိုဘုံဘုံတို့အဓိပ္ပာယ်ဖွင့်လိုက်တော့မြမပြန်လိုက်တော့ခုပြောင်းခြင်းလို့အဓိပ္ပာယ်ရပါတယ်ခုပြောင်းခြင်းလို့အဓိပ္ပာယ်ရတော့ဒီသင်္ကန်တဆိုတဲ့ပါဠိကနေဆင်းလာတဲ့ပါဠိသက်ဟောဟာတာဒီမြမစကားလို့ပါဠိသက်ဟောဟာရမြန်မာသင်္ကြန်ဆိုတဲ့စကားကကုပြောင်းခြင်းလို့အဓိပ္ပာယ်ရပါတယ်။ဒါမြန်မာတို့ရဲ့မြမရိုးရာမြန်မာနှစ်ကိုကုပြောင်းကြတာ။ဦးဇင်းတို့ဘုံဘုံတို့အင်္ဂလိပ်နှစ်မှာလည်းပဲဒီလိုပဲကုပြောင်းတာရှိတာပဲ။ဒီလိုပါပဲဘုံဘုံတို့အိန္ဒိယမှာပညာသင်တော့လည်းပဲအိန္ဒိယလူမျိုးတွေဒီအိန္ဒိယနိုင်ငံမှာလည်းပဲကုပြောင်းခြင်းပွဲတော့ရှိတာပါပဲ။သူတို့ဆိုရင်အဲ့လိုနှစ်ကုတော့မယ်ဆိုရင်လမ်းစုံလမ်းခွာတွေမှာခါနေတဲ့ကန်နေတဲ့ကန်နေအကုန်လာစုချလာစုချလာစုချဘာလို့လဲအဲ့အရာကိုမိရှုဒါနှစ်ခုလဲဆိုရနေမှာသူတို့လည်းပဲရေပတ်တာပဲသူတို့ရေပတ်တာကတော့သူတို့ကတော့ရိုးရိုးရေမဟုတ်ဘူးသူတို့ဆေးရောင်နေနဲ့မရောမွေပြီးတော့ဆေးရောင်အရေသူကတော့ကလားဒီဆေးရောင်နေကြိုက်တာဟုတ်ဆေးရောင်ရေတွေနဲ့ပျက်ပြန်းတာပေါ့အဲ့တော့ပြောလိုတာကတော့ဒီလိုမျိုးကုပြောင်းခြင်းပွဲတော်ကတော့သင်ညာတို့ခေါင်းခေါင်းမဲမခေါင်းနဲ့မခေါင်းဘူးဘုံဘုံတို့မြန်မာတွေဗုဒ္ဓဘာသာတွေရတာသင်္ကန္တဆိုတဲ့ပါဠိကိုယူပြီးတော့မှကုပြောင်းခြင်းပွဲတော်ကျင်းပါတော့သင်ညာတကြံသင်ညာတကြံနဲ့ဒီဟောရတာအမျိုးမျိုးသုံးပြီးတော့ပြောကြတာအဲ့တော့အဖြေရှာရင်တော့သင်ညာဆိုတာကုပြောင်းခြင်းပါပဲမြန်မာနှစ်ဟောင်းကနေမြန်မာနှစ်သစ်ကိုကုပြောင်းခြင်းပါပဲအဲ့တော့ဒီလိုကုပြောင်းခြင်းပွဲတော်မှာမြန်မာတွေကတော့ရှိစင်တာတော့တပြီခက်နဲ့ရေပတ်တယ်မှန်တော့တပြီခက်နဲ့ရေပတ်တယ်ဆိုတာကတပြီခက်ကိုဘုံဘုံတို့ကြည့်ရတာတော့တပြီခက်ဆိုတော့ဒီအမွေးနတ်သားကြီးတွေငွေပလာထဲမှာထည့်ပြီးတော့တပြီကလေးနဲ့ဥကောင်းလုံးနေရာဗုဒ္ဓဘာသာမြန်မာတို့ရဲ့မြင့်မြတ်တယ်လို့ခံယူထားတဲ့ဥကောင်းလုံးနေရာနဲ့စာပြီးတော့အမွေးနတ်သားလေးနဲ့ပတ်ပြန်မယ်ပြီးတဲ့အခါမှာခန္ဓာကိုယ်တကားတည်းဒီစကြောတော့ပခုံးတော့ကစာပြီးရေအေးလေးနဲ့လောင်းပါ့သူကဘာလို့အဲ့လိုအဓိပ္ပာယ်နဲ့ကူးတာလဲဆိုရင်ဒီလရာဒီဟာတကြံကြတဲ့ရာဒီဟာအလွန်ပူပြင်းပါလေပူပြင်းတဲ့အခါကျတော့ပူပြင်းနေတဲ့ခန္ဓာကိုယ်ကြီးအေးချမ်းအောင်အေးလဲအေးအောင်မှွေးလဲမှွေးအောင်ပေါ့နိနတ်သားကြီးလေးနဲ့ပတ်ဖြန်းပြီးတဲ့အခါရေအေးလေးနဲ့လောင်းပြီးတကယ်လည်းပဲဒါကကိုယ်ခံရမယ်ခံစားရမယ်ဆိုရင်ဒီအရသာလေးကတော်တော်လေးအရသာခံလို့ကောင်းပါပါသူများကိုလောင်းပြီးတော့အဲ့လိုနန်းသားကြီးနဲ့ပတ်ဖြန်းပြီးတော့ရေအေးလေးနဲ့တခါနဲ့လောင်းပြီးမယ်ဆိုရင်လည်းသူ့ရဲ့ပူလောင်နေတဲ့ခန္ဓာကိုယ်ကအေးချမ်းသွားမှာဆိုတော့တကယ်လဲအနှစ်သာရရှိပြီတကယ်လဲအထိပယ်လည်းရှိပါတယ်တကယ်လဲသဘာဝကျပါတယ်သို့တော့ဒီကနေ့ကြတော့ခင်ပြောင်းလာတဲ့အခါကျတော့တပြေခန့်နဲ့ရေပတ်တာတော့သိမရှိတော့ဘူးရေပိုက်တင်နဲ့ရေဖြန်းအကျုံမိသက်ကားတွေနဲ့ဖြန်းဟုတ်လားအဲ့တော့တကြံကအထိပယ်တဖြည်းဖြည်းပြောင်းလာတယ်ကတချို့ဆိုရင်ဘာဖြစ်လာလဲဆိုရင်တကြံရောက်ရင်တောက်ဖို့ဆိုပြီးတော့ပလင်းစုထားတာတော့ရှိတယ်လို့ဘုံဘုံတို့ကြားဘူးလေ။အဲတချို့ကြောင့်တကြံမှာတောက်မယ်စားမယ်ပြော့မယ်ပားမယ်ပေါ့။အဲ့တဲ့ပို့ပြီးတော့ဝမ်းနေစရာကောင်းတာအခုဆိုရင်ကြားနေရတယ်ဘုံဘုံတို့လည်းပဲ
မမြင်မိမဲ့လို့အပြင်းမှမမြင်မဲ့လို့ဒီဂျာနေတွေမှာဖတ်ရတာရှိတယ်တခါတလေမှဒီကလေးတွေပြတဲ့က Facebook သတင်းတွေမှာကြည့်ရတာရှိတယ်ဟိုမွေးတင်ရုံနဲ့မဟုတ်ဘူးဆေးဝါးတွေမှာဒီမသိနေရတဲ့ဆေးဝါးတွေမှာသုံးဆွဲလာတဲ့အထိတကြံကဝန်းနေစရာကောင်းတာတော့ဘုန်းဘုရားပြောနေတာကတကြံရဲ့အဓိပ္ပာယ်ဒီပူလောင်နေတဲ့ယာဒီမှာတရားနဲ့တရားအေးအေးချမ်းချမ်းဖြစ်အောင်အမွေးနတ်သားလေးနဲ့မွေးမွေးချမ်းချမ်းဖြစ်အောင်အမွေးနတ်သားလေးနဲ့တပြေခန့်နဲ့အမွေးနတ်သားလေးဖြန်းပြီးတော့ရေအေးအေးလေးနဲ့နှောင်းပေးတာကိုသူရောကိုရောအပြန်အလှန်ခံယူပြီးတော့တင်ဟောင်းကနေပြီးတော့နှစ်သိက်ကိုအေးအေးချမ်းချမ်းမွေးမွေးချမ်းချမ်းလေးကိုရအောင်ဆိုပြီးတော့ဒီလိုမျိုးရှင်းမြန်မာလေးကစီစဉ်ခဲ့တာပါအဲ့တော့အခုနောက်ပိုင်းအဲ့ဒီလိုမျိုးတွေတောက်စားမူရပြီးတော့ပြောပါလာလေးတချို့ဟိုလူငယ်တွေပေါ့လေပုံကိုယ်တိုင်းတော့မဆိုးလို့ပါဘူးတချို့တချို့လူငယ်တွေမိန်းကလေးတွေလူငယ်ယောက်ျားလေးတွေဝတ်ထားစားထားတွေကအဆတော်တော်လေးကိုဒီလိုမျိုးကြည်ရရှုရခလောက်အောင်ဒီဖြစ်လာတဲ့အခါတကြံရဲ့အဓိပ္ပာယ်ကခုမြန်မာတွေကတော့ရှေးကအစင်းတာအဆုံးမလေးရှိတော့အထိုင်းတယောက်သိပေမဲ့ကမ္ဘာကကြည့်တဲ့လူတွေကဟာမြန်မာတကြံဆိုတာဒီလိုပဲလို့များအဓိပ္ပာယ်ကောက်သွားရင်ဟိုရင်းကြီးမှုအရာလဲနစ်နာလူမျိုးအရာလဲသူတို့ဒီလိုအမြင်ထင်ခါတာဝမ်းနည်းစရာကောင်းတယ်ပေါ့အဲ့တော့ဘုန်းဘုန်းတို့ပြောချင်တာတော့တကြံဒီပူတဲ့အရာဒီမှာအေးချမ်းအောင်နှင်းဟောင်းကနေတင့်သိကိုကူပြောင်းတဲ့ကမှာမှုန်းမှုန်းကြံ့ကြံ့အေးအေးချမ်းချမ်းလေးနဲ့ကူပြောင်းအောင်စီစဉ်ပြီးတော့မှတပြေကတ်နဲ့အမွှေးနှံ့တာဖြန်းရင်းအေးအေးလေးနဲ့လောင်းပေးတာကိုသင်္ကန္တကူပြောင်းခြင်းအတိပ္ပယ်ကိုဒီလိုမျိုးကျင့်ပါတာဖြစ်ပါလေ။ဒါကြောင့်အလုံးတကြံမှာကိုယ့်အတွက်လည်းပဲအေးအေးချမ်းချမ်းသူများအတွက်လည်းအေးအေးချမ်းချမ်းဤကောင်စိတ်မောင်နှမစိတ်သားဖားစိတ်ဆွေမျိုးစိတ်လေးတွေနဲ့များတကြံကိုအကောင့်ထဲပေါ်ရင်မြမယဉ်ကျေးမှုလည်းပဲလောကကဘာလည်းမှာခုံတက်လာမှာဖြစ်သလိုမိသားစုအားလုံးလူသားအားလုံးရဲ့ကြားထဲမှာလည်းပဲတကြံရောက်ဝမ်းနည်းစရာတွေအလွန်နေတော့ပါလေအပြည့်လွယ်စဉ်တကြံတကြံဆိုလို့ရှင်အခုကအရေးပေါ်ဌာနတွေကဆိုအစင်းနဲ့ဆေးရှာလိုက်ပြီးဆရာဝန်စောင့်နေရတယ်ဖြစ်တယ်။တကြံကမူးယူပြီးပျော်တဲ့လူတွေအတွက်ဒီဟာပျော်စရာအချိန်ကြီးတစ်ခုလို့ဖြစ်နေတယ်။ပျော်တော့ပျော်ပေါ့လေသို့တော့အလောက်ကြီးတရားလက်လို့ပျော်သွားရင်တော့လုံလုံးစရာတော့ကိုယ်အရင်အန္တရာယ်ကျနိုင်တယ်ဆိုတာလေးကိုလူငယ်လူရွယ်တွေသတိထားစေချင်တာပါ။ဘုန်းတော်ပြည့်စေချင်တာကတော့တကြံလို့အချိန်မှပျော်ဟာသို့တော့အရေးတာသွားမယ်ဥပုပ်တွေစောင့်ရမယ်အဘုံညောင်းသွားမယ်ဥပုသ်သွားမယ်တရားကိုမှတ်နေရမယ်ဓမ္မတကြံလို့ဒီလိုမပြောလို့ပါဘူးလူသဘာဝရဒီလိုချိန်လေးမှာအားလည်းရည်လေးမှာပျော်ခြင်းနဲ့သူကလည်းပျော်ဖို့စဉ်းစားမယ်အားလည်းရည်လေးမှာပဲလောကတကြံကြီးကိုပျော်ပျော်ပါပါနဲ့ဆင်နွှဲခြင်းနဲ့လူတွေရှိတယ်လို့ဒီခန္ဓာမှာလည်းပဲဘုံဘုံတို့ရုပ်ဟောင်းရုပ်သက်စိတ်ဟောင်းစိတ်သက်ကိုစက္ကန့်တိုင်းပြောင်းနေတာရုပ်ဟောင်းနေစိတ်ဟောင်းနေအကြိုက်တည်းတမို့ဖြစ်လာတယ်ပေါ်သွားတယ်ပြတ်သွားတယ်ဒါပဲဖြစ်လိုက်ပေါ်လိုက်ချုပ်ငင်းလိုက်ဖြစ်လိုက်ပေါ်လိုက်ချုပ်ငင်းလိုက်အခုပြောတယ်လို့လေးကိုဖြစ်နေတာမြင်မြန်လေးကိုဖြစ်မြင်မြန်လေးပေါ်မြင်မြန်လေးပြတ်နေတာဖြစ်နေတော့အဲ့ဒါဖြစ်ပေါ်ပြတ်ချုပ်ဆိုတဲ့ဒီသဘောသိဖို့ကြတော့ဝိပဿနာတရားမှတ်မှသိမှာနော်ဝိပဿနာတရားမှတ်နေမယ်လေလောကစကြံပြောတဲ့လူကလည်းသူကသူတူပိုတူပိုနဲ့ပြောနေမယ်ဝိပဿနာတရားမှတ်ပြီးတော့နေမယ်ဆိုရင်အဲ့ဒါခန္ဓာစကြံနဲ့ပြောနေတာနဲ့အတူတူပဲဘယ်နဲ့ခန္ဓာမှာစက္ကန့်တိုင်းပြောင်းလဲကုပြောင်းကုပြောင်းနေတဲ့ရုပ်ဟောင်းရုပ်သက်စိတ်ဟောင်းစိတ်သက်ကုပြောင်းနေတာကိုတတိကရှုမှတ်နေတဲ့အတွက်အဲ့ဒါကိုခန္ဓာတကြံလို့ဘုမောကတော့တရားတော်ဟောထားပြပူပါလေ။အဲဘုမောကတတိအချိန်တိုင်းတကြံကြနေသည်ဒီလိုမျိုးလေးနာမည်ပြီးတယ်။တတိသာတကယ်ကတ်နေမဲ့ဆိုရင်ဘုမောတို့စိတ်နဲ့ရုပ်မှလည်းအချိန်တိုင်းရုပ်ဟောင်းရုပ်သက်ရုပ်ဟောင်းရုပ်သက်ကုပြောင်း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 နေတာဖြစ်တဲ့အတွက်ခန္ဓာမှာတကြံကြနေတာပါပဲ။အဲတော့လောကတကြံကိုအဲ့ဒီလိုတရားလက်လို့ပျော်လိုက်မယ်ဆိုရင်ခန္ဓာတကြံနေနဲ့လွယ်တော့ပါလိမ့်မယ်ခန္ဓာတကြံကိုမရထားဘူးဆိုရင်ဘုံဘုံတို့ကအဲ့ဒီလောကတကြံနေတစ်နှစ်တစ်နှစ်ကြာရင်တော့တစ်နှစ်မှတစ်ချိန်ကျင်းပါတာဟုတ်လူတယောက်က85ချိန်တကြံကြာခွင့်ရ85နှစ်ပြည့်သွားပြီ80တကြံကြာခွင့်ရအသက်80ပြည့်သွားဒါကနောက်ပိုင်းခေတ်တွေမှာနောက်ပိုင်းနေမှာဒီလောက်နေရဖို့တော့သိမလွယ်လောက်တော့အဲ့တော့လူတယောက်ကကြံအချိန်အများဆုံး90ပေါ့ဗျာအများဆုံး100လောက်ကြာပြီးပြီဆိုရင်တော့နောက်ထပ်ကတော့ခန္ဓာကြံမရှိတော့ဘူးဘဝကြံပဲကြံပါတော့မယ်
Di bawah ini kan ni, di sumbiro, nampu aku kubiang doa dalam ni, tegas orang dah bawa dijam mami. Bawa dijam tu kubiang ni, di bawah itu ada bila. Ayah bawa dijam ni, macam apa mah? Mimi doa, noga dijam ni, dubo dubo ni, biar biar mian. Bawa dijam jah doa mesuain, belum lama ni. Mui tausa yang kah biar, di ni dah luri dijam mami ayi be, ni dah me. Ke ni luri. Mujhe yanga bhi tis dhava maro Tika ni bhehpa ne bhalo tis dhava me bhalo maro sena ne mamu Lato, Chojina ka Pahwata jani abhita di bhava ka ni nausalo tis hoya ro me Nabwa kubhi sura akha jaye Pahwata jani jare akha jaye Kuma khanda ta jango shuma thaye Bhamma lulo miya bo Loka ta jane ma ane dara ma shiva bo Ejo, Loka ta jani bhyo re lulo re bhyo ba Toto Tausa, Yangka, Muye, Siwari, Dombiro, Niyanlalo, Mabiyobhane Kuya Abiyonama, Kuya Midasuri, Kuya Nyikomanumari, Sisiye Changyameza, Chubiro, Duibiro, Tanabha, Middathava Khanata Jango, Chimba Nire, Atho Nire, Vipadanarita, Atho Me, Yogi Diyaleme Khanata Janiko, Dhinu Yanima, Paya Shiri, Yadoni, Atho Yara Pinde Susu Saita, Chusa Biro, Atho Pa Chuchu Saita, Atho Lailo Vipadananya, Manya, Ponya, Yadwame, Soye Pahwata Jaya, Kudwabhi Soye, Goadwaga Tijabha Kaunen Niya Kudwabhi Haho Bhi, Manya, Ponya, Miyavu, Khandama Vipadananya Naube, Yare Soye Nao Vipadananya Nine Kudwai Nao Vipadakabha Odo, Dua Pidwabhi Eta Pumum Jyajina Aro Lokata Jaya Sura Shibare Pyojabhe Pajame, Yiri Pajame Khanda Dijan Sura Shivare Bhalurane Khanda Ye Yogya Sen Sephya Sen Go Tadika Vipadana Mani Radhi Khanda Dijan Vuego Yogi Nueni Raphya Bhare Nauzong Bhava Dijan Sura Shivare Dibhava Gani Namuva Kubyaun Dwarah Le Bhava Dijan Phya Bhare Eri Bhava Dijan Pyaung Ne Achein Jaya No Bhava Dijan Pyaung Me Achein Gano Bhe Achein No Bhe Duma Dhamma Dhara Ma Shiva Loga Dijan Gama Dhani Dila Dila Lo Anilo Yabhe Loe Loe Me Tamalu ya bale. Khana de jang ala saong jine saka nai phipya ni da go di bale. Pahwa de jang ya ro bhe chay ma bhe lu ti me so da. Pahwa bhe chay kuya me so da. Badu ma mati de atwa jang. Pahwa de jang atwa ko lewe. Agure ka chotin senza tha me so yin. Loga de jang go lewe. Yuya li atan piyo yo paba ne. Tabi kha ne jili lao miro ee janya ni ne kunai bali me. Ariane Khanda Dijan Bhago Simwen Zabali me E Bhyoyen Bhaayin Ewe Dande Kondwa Bhiro Le Andre Kene Edwa Diniya Maara Bhava Dijan Go Dijan Nema Adni Zune Do Madi Nain Do Hode Mona Bhava Khanda Dichin Yino Diya Mame Dutto Chaita Achin Di Koga Adni Zune Madiya Buzwe Nao Bhuda Bhada Diya Adwa Ayom Bhura Li Tadi Li Dichya Kong Kong Li Kana Eno Thwade Achin Maari Do Kong Ne Tukka Di Di Yantain Baare Ayo alungu, ni jauh biaya ini, loga tu jangan biaya apa, tu do, muiye tausa ramu, ah siwari mohde siwari tausa ramu, kurang ni malu panen, tu mian dah biaya tu mibiu bermalu ni ramu lego, macam siwane alungu, Thailand ya, kau ni, biaya biaya lu orang kalau ni, biaya ni bisa ya me hujui di pembare, ko bahasa ko, ala ya ni masih biaya ko biaya jenu. Jika kan tuan ini biasa bawa ni lupa ni ada, tapi bawa apa ni ada, pengin lo abis mabio bawa, lupa, tapi bawa aku malu mana? Lihat nanti jangan adu ni deh, wibad nanti ya adu deh yogi deh, susu deh, cusa adu ba, bawa deh jangan deh cingin jalan no, yoleh deh jangan dah macam jua abis mabio bale, aja alu, ni honga ni ni dekuk kure cima, tengah itu. Ni u nusa segali jualan asal, pemom jualan aro. Ni hau ma, mimi adua lewe dana tila bawa naku dori ne. Dajanja biro jualanja bazi. Di lo bagu achi mabin nain lo loga dajane be achi bi me soin lewe. Koyadu yo abieke, koyadu yo ijane. Tegak jiwe je cima le simya ma durosen simya ma binya seniye. Tapi kan ye pada aida ko abianan biru, mida barat dijani ko senway nanya bazi, loga dijang, kanada dijang, senway nanya bi, zaman yang ada mahmidi ni nanya je, searo, tangaro, semian biyo, alungo,
ဘုရားဘာသာဝင်သူတော်စင်တွေရောဘုရားဘာသာဝင်မဟုတ်တော်လည်းပဲမြန်မာနိုင်ငံမှာအတူနေထိုင်ပြီးတော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားအဖြစ်ခံယူထားရတဲ့အားလုံးသောဘာသာဝင်အသီးသီးအတွက်ရောဘုံဘုံတို့ကမေတ္တာပို့ပါလေနောက်တခါမြန်မာနိုင်ငံမှာမနေရတော့လည်းမြန်မာဘုရားဘာသာအဖြစ်နဲ့မြန်မာနိုင်ငံသားအဖြစ်နဲ့ကမ္ဘာနိုင်ငံအသီးသီးမှာလည်းရှိနေတဲ့အတွက်ကြောင့်ဘုံဘုံကတော့အားလုံးကိုချုပ်ပြီးနှုတ်ခွန်းဆက်ဆုတောင်းနေတာကတော့မြန်မာပြည်သူပြည်သားများရောကမ္ဘာမှာရှိတဲ့မြန်မာຫນွေဝင်ပြည်သူပြည်သားများရောကမ္ဘာနိုင်ငံသူနိုင်ငံသားအားလုံးရောဘုံဘုံတို့ရဲ့မြန်မာနှင်းဆန်းတရက်နှစ်ဦးကာလကစပြီးတော့အားလုံးလောကကြီးမှာရှိရတဲ့လူသားအချင်းချင်းမေတ္တာတရားတွေသွင်းနိုင်ကြပါစေခန္ဒီတရားတွေလက်ကင်ထားနိုင်ကြပါစေတယောက်နဲ့တယောက်အပြန်အလှန်သနာကျင်နာတတ်တဲ့ကရုဏာတရားတွေထားနိုင်ကြပါစေမေတ္တာတရားကရုဏာတရားခန္ဒီတရားလက်ကင်ထားကြ၍တနိုင်ငံနဲ့တနိုင်ငံလူမျိုးတစ်မျိုးနဲ့တစ်မျိုးဘာသာဝင်တယောက်နဲ့တယောက်ဘာသာဝင်တစ်ဖွဲ့နဲ့တစ်ဖွဲ့ရဲ့ကြားမှာစေတနာကောင်းများထားပြီးတော့အပြန်အလှန်လေးစားတန်ဖိုးထားကြ၍အားလုံးကဘာသူကဘာသားများကိုရောစိတ်ပါကျမ်းမာချမ်းသာဘေးဆိုးရာဆိုးအန္တရာယ်ဆိုးယောဂပြကတ်ဆိုးအမျိုးမျိုးကနေတကဘာလုံးကင်းဝေး၍ချမ်းသာသောပျော်ရွှင်သောငြိမ်းချမ်းသောနိုင်ငံကြီးတွေငြိမ်းချမ်းသောလူသားများတွေဖြစ်ကြပါစေလို့နံပါတ်1ဆုတောင်းပါတယ်နံပါတ်2ကတော့ဘုံဘုံတို့အထူးပြုဆုတောင်းရရင်မြန်မာနိုင်ငံကြီးမှာမိတင်းနေထိုင်ကြတဲ့အားလုံးသောယဟန်ရှင်သူပြည်သူအားလုံးတို့သည်အပြန်အမေတ္တာတဝင်ချစ်ခင်ကြ၍အားလုံးပြောနေကြတဲ့အတိုင်းပြောင်းလဲခြင်းကိုမျှော်လင့်နေကြတဲ့အားလုံးသောလူသားများအတွက်ဘုံဘုံတို့ပြောချင်တာတော့နံပါတ်1မိမိတို့ရဲ့စိတ်ထားလေးတွေကိုပြောင်းပါမိမိတို့ရဲ့စိတ်ထားလေးများသည်ကိုယ့်အတွက်လည်းကာယကံဝစီကံမနောကံအကောင်းလေးတွေနဲ့ဒီဘဝနောင်ဘဝကောင်းကျိုးကိုရအောင်ရှာနိုင်သူတစ်ပါးအတွက်ကိုလည်းပဲကာယကံဝစီကံမနောကံအကောင်းလေးတွေမွေးပြီးတော့အလုံးကအကောင်းကာယကံဝစီကံမနောကံကိုစီကိုစီပြောင်းရမယ်ဆိုရင်တကယ့်ပြောင်းလဲခြင်းအနှစ်သာရတန်ဖိုးတွေရပြီးတော့နှစ်ဟောင်းကနေနှစ်သိက်ကိုပြောင်းသလိုမိမိရဲ့စိတ်ဟောင်းကနေစိတ်သိက်ကိုပြောင်းစိတ်ဟောင်းကနေစိတ်သိက်ကိုပြောင်းပြီးတော့နိုင်ငံကြီးကိုယဟန်ရှင်တို့ပြည်သူအလုံးပေါင်းဆက်ပြီးတော့အားလုံးဝိုင်းဝန်းပြီးတော့ပြုပြင်ကြမယ်ဆိုရင်နိုင်ငံကြီးပါတိုးတက်ပြောင်းလဲငြိမ်းချမ်းတဲ့နိုင်ငံကြီးဖြစ်ပါလိမ့်မယ်ဘုရားဘာသာဝင်သူတော်စင်အချင်းချင်းလည်းပဲအားလုံးသောယဟန်ရှင်တို့ပြည်သူများရဲ့ကြားထဲမှာအထွတ်ထိပ်ဥဆောင်တော်မူတဲ့ဆရာဘုရားကြီးများရဲ့မေတ္တာကရုဏာစေတနာရဲ့တန်ဖိုးကိုနားလည်ပြီးတော့ဆရာတော်ဘုရားကြီးများရဲ့ဘုန်းကြီးကံရည်ကရုဏာရည်ကိုမိခိုးပြီးတော့ဘာသာတရားများကိုဒီတက်အစပေါင်းများစွာတိုးတက်အောင်ပြန့်ပွားအောင်စီပင်အောင်ကြိုးစားဆောင်ရွက်နိုင်ကြ၍ဘုရားရှင်ရဲ့သာသနာတော်မြတ်ကြီးသည်လည်းပဲဒီတက်အစပေါင်းများစွာနေအောင်လျောင်လို့ထွန်းပြောင်းပြီးတော့လောကကြီးကိုအလှဆင်မေတ္တာတရားများနဲ့အလုံးကိုပြန့်ပွားအောင်စောင့်ရှောက်တော်မူနိုင်ကြတဲ့တကယ့်အမျိုးဘာသာသာသနာကြီးကိုပေါ်ပေါက်အောင်ဆောင်ရွက်နိုင်ရတဲ့ယဟန်တော်များသာမဏေများလူပုဂ္ဂိုလ်အမျိုးသားအမျိုးသမီးများဖြစ်ကြပါစေလို့နှုတ်ခွန်းဆက်စကားကိုဘုံဘုံတို့ဒီနောက်ဆိုရင်ပြည့်စုံပါပြီအားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာ၍နှစ်သက်မင်္ဂလာဖြစ်တော်မူကြပါစေ